မင်္ဂလာပါခင်ဗျာ2023ခုနှစ်နိုဝင်ဘာလ1ရက်တောက်ကြနေ့ညပိုင်းလွတ်လပ်တဲ့အာရှသံ RFP ရုပ်မြင်သံကြားအစီအစဉ်တွေကို American ပြောင်းစုဝါရှင်တန် DC မြို့တော်ကနေစပြီးတော့ထုတ်လွှင့်နေပါခင်ဗျာကျွန်တော်ကကျော်မင်းထွန်းပါ RFP ရဲ့အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိတင်ဆက်သွားမှာပါအခုစပြီးတော့ထူးခြားတဲ့သတင်းတွေကိုတင်ပြပါမယ်ခင်ဗျာအီတလီနိုင်ငံကိုရောက်နေတဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဆန်းစုကြည်ဟာအီတလီနိုင်ငံမြောက်ပိုင်းပါမမြို့မှာဂုံတူးဆောင်မြို့သူစုကိုမနေ့မနေ့ပိုင်းကလက်ခံရယူခဲ့ပါတယ်စုလက်ခံယူပြီးသတင်းတောက်တွေရဲ့မေးခွန်းတွေကိုဖြေကြားခဲ့ရမှာဒေါအောင်ဆန်းစုကြည်ကမြန်မာဒီမိုကရေစီရေးအတွက်အစဉ်တစိုက်ထောက်ခံအားပေးခဲ့တဲ့အီတလီနိုင်ငံဟာမြန်မာနိုင်ငံရဲ့ဒီမိုကရေစီရေးအတွက်အရေးပါတဲ့နိုင်ငံဖြစ်တယ်လို့ပြောကြားခဲ့ပါတယ် It's a support that so many Italian people and Italian citizens give for a movement for democracy in Berlin. ဒေါက်တာဆူကြည်ဟာဂုံတူးဆောင်ပါမမျိုးတော်သူကိုလက်ခံပြီးတဲ့နောက်ပါမတက်ကူမှာလူငယ်နဲ့ညီမှန်းချက်အကြောင်းဟောပြောခဲ့ပါတယ်။ဒီဟောပြောပွဲကိုအီတလီနိုင်ငံရောက်မြန်မာအကြောင်းသားတွေနဲ့မြန်မာနိုင်ငံသားတွေလည်းတက်ရောက်ခဲ့ကြပါတယ်။ဒါအပြင်အီတလီခြေစိုက် Roman Catholic သတင်းဌာနကတွေ့ဆုံမေးမြန်းရာမှာဒေါက်တာဆန်းဆူကြည်ဟာမြန်မာနိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်နိုင်ငံသားအားလုံးစစ်မှန်တဲ့တန်းတူညီမျှမှုကိုအတူတကွဆန်းစားနိုင်မှုအရေးကြီးတဲ့အကြောင်းလူမျိုးရေးဘာသာရေးပြိပခတွေကိုပြည်သူအလုံးရဲ့အထူးကြိုးစားဆောင်ရွက်မှုနဲ့ကြော်ဖြတ်နိုင်ကြကြကြပါလေ။ဒေါက်တာဆူကြည်ဟာအခုတစ်ခေါက်ဥရောပခီးစဉ်တော့မှာဘယ်လ်ဂျီယမ်၊လူဇင်ဘတ်၊ပြင်သစ်၊ဗြိတိန်နဲ့အီတလီနိုင်ငံတွေကိုသွားရောက်ခဲ့ပြီးဒီကနေ့နိုဝင်ဘာ1ရက်နေ့မှာခီးစဉ်အဆုံးသတ်မယ်လို့သိရပါပါခင်ဗျာ။2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်မလားအသည့်ရေးဆွဲမလားဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးပွဲတစ်ခုကိုကယားပြည်နယ်လိုက်ကော်မြို့မှာကျင်းပခဲ့ပါတယ်။လိုက်ကော်မြို့နယ် NLD မျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌနယ်မှာမနေ့ကပြုလုပ်တဲ့ဒီဆွေးနွေးပွဲမှာတက်ရောက်သူအများကဖွဲ့စည်းပုံဥပဒေကိုပြင်ဆင်ရေးဆွဲခြင်းကိုသာဆွေးနွေးခဲ့ကြတယ်လို့လိုက်ကော်မြို့နယ် NLD ဥက္ကဋ္ဌဒေါက်တာခင်စီသူက RFP ကိုပြောပါတယ်။ဒီဆွေးနွေးပွဲကိုဒေသခံပြည်သူတွေအပြင်ကယန်းပြည်သက်ပါတီ၊ကယန်းမျိုးသားပါတီ၊ပြည်တော်စုကြန့်ခိုင်နဲ့ဖွံ့ဖြိုးရေးပါတီကကိုယ်စားလှယ်တွေစုစုပေါင်းပြည်သက်500ကျော်လောက်တက်ရောက်ခဲ့ကြတယ်လို့သိရပါတယ်ခင်ဗျာ။ဗြိတိသျှအစိုးရလက်ထက်ကလေးကရေးဆွဲခဲ့ပြီးအခုချိန်ထိတည်ဆဲဥပဒေဖြစ်နေတဲ့1908ခုနှစ်မတရားအသင်းအဲ့ဥပဒေကိုမဖျက်သိမ်းပဲပြင်ဆင်ဖြည့်ဆွတ်တဲ့ကြောင်းပြည်ထရေးဝန်ကြီးဌာနဒုတိယဝန်ကြီးဗိုလ်မှူးချုပ်ကျော်ကျော်ထွန်းကပြောကြားလိုက်ပါတယ်။ဒီနေ့ပြည်သူ့လွှတ်တော်အစည်းအဝေးမှာမူဆယ်မြို့နယ်လွှတ်တော်ကိုယ်စားလှယ်ဦးဆိုင်ဖိုးအောင်က1908မတရားအသင်းအဲ့ဥပဒေကိုပြင်ဆင်ဖြည့်ဆွတ်ဖို့ပယ်ဖျက်ဖို့ရှိမရှိမေးရမှာဗိုလ်မှူးချုပ်ကျော်ကျော်ထွန်းကပြန်လည်ဖြေကြားခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ဆေဆိုးရလက်ထက်မှာဒီဥပဒေကိုအသုံးပြုပြီးတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကိုတရားမဝင်အသင်းအဖွဲ့တွေဖြစ်ကြီးညာခဲ့ပြီးဒီအသင်းအဖွဲ့တွေနဲ့ဆက်သွယ်သူတွေကိုလည်းမတရားသင်းအဲ့ဥပဒေပုံမှန်18/2လို့နဲ့ဖမ်းဆီးအရေးယူခဲ့ပါတယ်။တစ်ချိန်တည်းမှာလည်းငိမ့်ချန်းစွာစူဝေးခွန်းနဲ့စီတန်းလှဲ့လှဲ့ခွန်းဆိုင်ရာဥပဒေပုံမှန်18ကိုပြင်ဆင်ရေးအတွက်ပြည်သူ့လွှတ်တော်မှာမကြခင်ဆွေးနွေးဖို့ရှိတယ်လို့သိရပါတယ်ခင်ဗျာ။1988ခုနှစ်ရှစ်လေးလုံးရေတော်ပုံကာလနောက်ပိုင်းဖွဲ့စည်းတည်ထောင်ခဲ့တဲ့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF 25နှစ်ပြည့်အခမ်းအနားကိုကချင်ပြည်နယ်လိုင်စာမြို့အနီးက ABSDF မြောက်ပိုင်းဌာနချုပ်မှာဒီကနေ့ကျင်းပခဲ့ပါတယ်။ဒီကျောင်းတွေကိုတော့ကျွန်တော်တို့ RFA တိုင်းတော့ကိုမျိုးစော်ကိုတင်ပြထားပါတယ်ခင်ဗျာ။ABSDF အဖွဲ့ရဲ့25နှစ်မြောက်ငွေရတုအခမ်းအနားကိုကချင်ပြည်နယ်လှိုင်စာမြို့အနီးမှာရှိတဲ့ ABSDF ရဲ့မြောက်ပိုင်းဌာနချုပ်မှာဒီကနေ့မနက်ပိုင်းကကျင်းပခဲ့ပါတယ်။ဒီကနေ့အခမ်းအနားကိုလှိုင်စာမြို့မှာကျင်းပနေတဲ့တိုင်းရင်းသားလက်နက်ကိုင်ခေါင်းဆောင်တွေရဲ့ညီလာခံကိုတက်ရောက်နေတဲ့တိုင်းရင်းသားခေါင်းဆောင်တွေလည်းတက်ရောက်ခဲ့ကြပါတယ်။ဒီကနေ့နှစ်ပတ်လည်အခမ်းအနားမှာ ABSDF ဥက္ကဋ္ဌကိုတန်ငယ်ကဒီကနေ့ဖြစ်ပေါ်နေတဲ့နိုင်ငံရေးစီးပွားရေးပြုပြင်ပြောင်းလဲမှုတွေဟာပြည်သူတွေလိုအပ်နေတဲ့ပြုပြင်ပြောင်းလဲရေးတွေမဟုတ်သေးဘူးလို့သူ့ရဲ့မိကုံးမှာထည့်သွင်းပြောခဲ့ပါတယ်။ဒီကနေ့ဒီဒီမိုကရေစီဖြစ်ပေါ်ဖို့ဒီကနေ့ဒီကျွန်တော်တို့လိုချင်တဲ့ပြုပြင်ပြောင်းလဲရေးမဟုတ်ဘူးဆိုတာကိုမကတတကအတိအလင်းရှိနေပါပဲ။ဒီကနေ့ထွက်ပေါ်နေတဲ့2008ဖွဲ့စည်းပုံဒီကျွန်တော်တို့စံတမပါပဲဆွဲထားတဲ့စနစ်ဖြစ်တယ်ဒီကနေ့အုပ်ချုပ်နေတဲ့အစိုးရကြီးကျွန်တော်တို့ဆန္ဒမပါဘဲနဲ့မိမိတဘောနဲ့မိမိရွက်ပောက်ထားတဲ့အစိုးရဖြစ်တယ်ဒီကနေ့တွတ်တော်ကြီးကျွန်တော်တို့ပြဿနာတွေကိုဖြေရှင်းပေးတဲ့တွတ်တော်မဟုတ်ဘူးလို့ကျွန်တော်တို့အခိုင်အမာယူဆတယ် ABSDF ကျောင်းသားတက်မတော်နေနဲ့လူ့အခွင့်အရေးတိုင်းရင်းသားအရေးတွေနဲ့ဒီမိုကရေစီအရေးတွေအတွက်တိုင်းရင်းသားလက်နက်ကိုင်အင်အားစုတွေအပါအဝင်ဒီမိုကရေစီအင်အားစုတွေနဲ့လက်တွဲသွားမှာဖြစ်တယ်လို့လည်းပြောပါတယ်
ဒီကနေ့ငွေရတုအခမ်းအနားကိုကျောင်းသားသမဂ္ဂအဖွဲ့တွေနဲ့နိုင်ငံရေးပါတီကကိုယ်စားလှယ်တွေလည်းတက်ရောက်ခဲ့ကြပါတယ်။လူ့ဘောင်တီဒီမိုကရက်တစ်ပါတီဘိုဟိုကော်မတီဝင်ကိုဘားတက်အောင်က ABSD ရဲ့ငွေရတုအခမ်းအနားအမှတ်တရအဖြစ်အခုလိုပြောပါတယ်။လူမျိုးဒီအခက်အခဲပေါင်းများများစွာနဲ့ဒီကနေ့ထိကြင်ကြံခံပြီးတော့တိုက်ပွဲငယ်တဲ့ ABSD ကိုဒီကနေ့စစ်အာဏာရှင်ကတော့အသိမှတ်ပြုပြီးတော့ကျွန်တော်တို့ငញ្ញိုင်းဆွေးနွေးပွဲတွေကိုသူတို့အသိမှတ်ပြုပြီးတော့တော့ဖိတ်ခေါ်တာတွေလုံလာခဲ့ရပြီ။နောက်တစ်ခုကမျိုးစပ်ပြန်လည်တင်ပြရတဲ့အတွက် ABSD ရဲ့အခမ်းအနားကိုသူတို့ဖြစ်ပေလို့မရဘူးဆိုတော့တွေ့ရတဲ့အတွက်ကျွန်တော်တို့ကုန်ယူပါတယ်။2009ခုနှစ်မျိုးဆက်ကျောင်းသားတူဖြစ်တဲ့ကိုတီငိမ့်လင်းက ABSD ရဲ့ကျောင်းသားတက်မတော်ရဲ့နိုင်ငံရေးရည်တည်ချက်နဲ့လှုပ်ဆောင်ချက်တွေအပေါ်သူ့အနေနဲ့အပြည့်အဝယုံကြည်တယ်လို့ပြောပါတယ်။သူ့ရဲ့တမန်တော်နဲ့ပတ်သက်ပြီးတော့ပေါ်လာခဲ့တဲ့စတင်ရေးချက်ကကျွန်တော်ဒီမိုကရေစီတက်ပွဲအတွက်အတိုင်းအတာတန်းတူညီမျှမှုကိုယ်ကပြတ်ထောင်ခွင့်အစတင်ရဖြစ်ပေါ်မှာခြေကံမူတည်ပေါ်မှာပဲမူတည်ပြီးတော့ပေါ်လာခဲ့တယ်။ပြီးတော့ဒီမိုကရေစီဆိုတဲ့အရေးအယတော်ပေါ်ကြီးတွေအတူပဲဒီ ABSD ကပေါ်ပါလာခဲ့တာပဲလေ။ပြီးတော့ဒီမိုကရက်တစ်အင်အားစုလို့ခေါ်တဲ့ဒီကျောင်းသားဒီလိုအများကြီးနဲ့ပဲကျွန်တော်ဒါကြီးကစတင်ပြီးပြောလာခဲ့တဲ့ဟာကြီးပါ။ဒါကျွန်တော်တို့အပြည့်အဝရုံကြီးမှုရှိပါတယ်။ APSD ရဲ့အဖွဲ့ဟာပြည်အောင်စုအဆင့်ငြိမ်းချမ်းရေးဖော်ဆောင်မှုလုပ်ငန်းကော်မတီနဲ့ပြီးခဲ့တဲ့စက်တင်ဘာလအတွင်းကရန်ကုန်မြို့မှာပြည်အောင်စုအဆင့်အပြစ်ခတ်ရက်စက်ရေးလက်မှတ်ရေးထိုးထားပါတယ်ခင်ဗျာ။အားဖြင့်တင်တာကိုမျိုးစော်ကိုတင်ပြခဲ့တာပါခင်ဗျာ။တရုတ်မြန်မာနယ်စပ်လိုင်စာမြို့မှာကျင်းပနေတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ဆွေးနွေးပွဲကတဆင့်နိုင်ငံရေးဆွေးနွေးပွဲတွေတက်လှမ်းနိုင်မယ်လို့ယုံကြည်တဲ့အကြောင်းသမရာဦးသိန်းစိန်ကဒီကနေ့ရေဒီယိုကထုတ်လွှင့်တဲ့လာစင်မိန်ခွန်းမှာထည့်သွင်းပြောကြားလိုက်ပါတယ်။ဒီဆွေးနွေးပွဲဟာများမကြာမီကျင်းပပြုလုပ်ရန်ပြင်ဆင်နေတဲ့တပြည်လုံးအတိုင်းအတာအပြစ်ခတ်ရစေးဆိုင်ရာသဘောတူညီချက်လက်မှတ်ရေးထိုးပွဲကိုဥတီကျင်းပနေကြောင်းလည်းသိရှိရပါတယ်။ဆွေးနွေးညှိနှိုင်းမှုတွေဟာအပြုသဘောဆောင်ပြီးပြည်သူလူထုတရားလုံးလိုလားနေတဲ့ရေရှည်ခိုင်မာတဲ့ငြိမ်းချမ်းရေးရရှိရန်ဥတီဆွေးနွေးနေတယ်လို့သိရတဲ့အတွက်လည်းကျွန်တော်အနေနဲ့အထူးပင်ဝမ်းမြောက်မိပါတယ်ဒါအပြင်အစိုးရကကျင်းပဖို့ပြင်ဆင်နေတဲ့တနိုင်ငံလုံးအပြစ်ခတ်ရစဲရေးလက်မှတ်ရေးထိုးပွဲကိုတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းအားလုံးတက်ရောက်ဖို့ဖိတ်ခေါ်ကြိုဆိုကြောင်းလည်းသမရဦးသိန်းစိန်ကမိန်ခွန်းမှာထည့်သွင်းပြောကြားသွားပါတယ်ခင်ဗျာပဲခူးတိုင်းအတွင်းမှာအခုရပိုင်းမိုးသည်ထန်တဲ့အတွက်စစ်တောင်းမြေကြီးတက်ပြီးတော့တောင်ငူရေသာရှည်သာကရဆွာမြို့နယ်တွေမှာကြေးရွာတွေရေနစ်မြုပ်ကုန်ပါတယ်ဒီအကြောင်းတွေကိုတော့ကျွန်တော်တို့ RFA သတင်းတော်ကိုကျော်ထွန်းနိုင်ကစူးစီးတင်ပြထားပါတယ်ခင်ဗျာကိုတိုင်းဒေသကြီးကတောင်ငူရေဒါရှိသာကရနဲ့သွာမြို့နယ်တွေမှာစစ်တောင်းမြေကြီးပြီးမြို့တွေနဲ့ကျေးရွာတွေရေလွမ်းမှုတာကြောင့်လူဦးရေတစ်သောင်းကျော်လောက်ရေလွတ်ရပုံအကြောင်းတွေမှာရွှေ့ပြောင်းနေထိုင်နေရပါတယ်တောင်ငူမြို့ရေကြီးရနဲ့ပတ်သက်ပြီးဒေသခံအမျိုးသမီးတူကအခုလိုပြောပါတယ်။အဲ့မှာမြို့နဲ့တရားကြီးမှာတက်နေရ။ဝါဆိုဝါကောင်မှကြည့်ရပေါ့။အခုကသတင်းထုတ်လာမှမရဘူး။ကြည့်တော့လို့မထင်မှတ်ဘူး။ဆမမလာကြည့်လို့ဒုက္ခရပေါ့။တောင်ငူမြို့တဝရအရင်နှစ်တွေကလည်းရေကြီးမှုတွေရှိခဲ့ပြီးဒီနှစ်မှာတော့အဆိုးဆုံးဖြစ်တယ်လို့တောင်ငူမြို့နယ်ဒုတိယအုပ်ချုပ်ရေးမှူးဦးထွန်းနှုံးဝင်းက RFA ကိုပြောပါတယ်။အခုခြားခြားရေကြီးတယ်လို့တော့ပြောလို့ရတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့စိုးရင်မတ်တယ်ခုနကပြောလို့တရားနဲ့600မှာကျွန်တော်တို့973ဆိုတော့173စင်တီမီတာရှိတာကိုကျွန်တော်တို့အရင်နှစ်တွေကလည်းအဲ့လောက်ဒါမရောက်ဘူးလို့ဒါမိုးစလားနေပြီးတော့ဒါဆင်းနေရကျွန်တော်တို့သိရှိရတာ။ဒါကြောင့်မလို့ဒီစင်တီမီတာသူ့ရဲ့စိုးရင်မကိုကြီးကြီးအပြည့်ဒါထူးခြားတယ်လို့ကျွန်တော်တို့ပြောလို့ရတယ်။ရေဘေးသင့်ပြည်သူတွေကိုကုညီဆောက်ရောက်ပေးနေတဲ့တောင်ငူမြို့မုံကောင်ဖုန်ကြီးကျောင်းကဆရာတော်ကအခုလိုမိန့်ပါတယ်။အရင်တော့ကတော့ကြီးရကြီးတယ်ဒီနောက်တော့မကြီးဘူး။လူရအခုကဘယ်လည်းမှန်းလို့မရဘူး။ဟိုအမှတ်လေးကိုလည်းပို့လိုက်ရတယ်။မနေ့က7ကားကြီးတည်းနော်။ဟုတ်ပါဘူး။ဘိုးစားတော့ဒါဒီရွာတွေကပဲ။ကျန်တာမိုးကောင်းမကရှိဘူး။မိုးကောင်းမကဥစားမနေ့ရတွေကဟောမနေ့ကပို့လိုက်ဒီခုကအမှတ်လေးကြောင်းနော်။ကြေကြီးတာကြောင့်တောင်ငူမြို့နယ်ကြေးရွာအုပ်စု14အုပ်စုကတောင်သူဦးရေ4000နီးပါးရဲ့မိုးသပားလယ်မြေအေက12000လောက်ရေလွှမ်းမိုးနေတယ်လို့သိရပါတယ်။ရေဘေးသင့်ပြည်သူတွေဟာလောလောဆယ်တောင်ငူမြို့ဘက်ကဖုန်ကြီးကျောင်းနဲ့စာတင်ကျောင်း30တခုမှာနေအိမ်တွေကနေရွှေ့ပြောင်းခွာလုံနေကြပြီးကြေကြီးမှုကြောင့်ရေတာရှင်မြို့နယ်ကဒေသခံ2ဦးသေဆုံးခဲ့ပါတယ်။ရှိပေးတဲ့ပြည်သူတွေကိုမကိုးတိုင်းဒေသကြီးအစိုးရကစားနပ်ရိက္ခာလှူဒန်းတယ်လို့လွတ်တော်ကိုယ်စားလှယ်တချို့နဲ့မြုံမီမြို့ဖတွေကလည်းထမင်းတုံးနဲ့ရေတံမှုတွေလှူဒန်းနေတယ်လို့သိရပါတယ်ခင်ဗျာအားဖြင့်တင်တော့ကိုကျော်ထွန်းနိုင်တင်ပြသွားတာပါခင်ဗျာထိုင်းမြန်မာနယ်စပ်လူကုန်ကူးမှုတိုက်ဖျက်ရေးလုပ်ငန်းတွေဆောင်ရွက်ဖို့အတွက်တတိယအကြိမ်မြောက်လူကုန်ကူးမှုတိုက်ဖျက်ရေးနှစ်နိုင်ငံဆက်ဆံရေးရုံးကိုမြောက်ရီမြို့မှာမနေ့ကဖွင့်လှစ်ခဲ့ပါတယ်ဒီဖွင့်ပွဲခန္ဓာမှာမြန်မာနိုင်ငံရဲတပ်ဖွဲ့ရဲမှူးကြီးဝင်းနိုင်ထွန်းကနေစားဖြတ်ကျော်လူကုန်ကူးမှုတွေဟာအရင်ကလည်းဖြစ်ခဲ့သလိုအခုလည်းဆက်ပြီးရှိနေတဲ့အကြောင်းဒါကြောင့်လူကုန်ကူးမှုတိုက်ဖျက်ရေးလုပ်ငန်းကိုထိထိရောက်ရောက်ဆောင်ရွက်နိုင်အောင်နေစားဆက်ဆံရေးရုံးတွေထုတ်ချက်ဖွင့်လှစ်နေတာဖြစ်တဲ့အကြောင်းပြောပါရယ်။နိုင်ငံဆက်ဆံရေးရုံးတွေဖွင့်လှစ်ဖို့2009ခုနှစ်ကလေးကသဘောတူခဲ့တဲ့အတွက်အခုဆိုရင်ကော့တောင်ရနောင်
မဲဆိုင်တာချိလိနေဆက်ဒေသတွေမှာဖွင့်လှစ်ခဲ့ပြီးဖြစ်တယ်လို့ရဲမှူးကြီးဝန်ထမ်းထုံးကပြောပါရယ်လူကုန်ကူးမှုတိုက်ဖျက်ရေးလုပ်ငန်းအကောင့်ထဲဖော်ရမှာအစိုးရတွေပြင်အစိုးရမဟုတ်တဲ့အဖွဲ့အစည်းတွေနဲ့ပါလက်တွဲလှုပ်ဆောင်ပါမှထိရောက်မှုရှိနိုင်မယ်လို့လည်းဒီခန်းနာကိုတက်ရောက်ခဲ့တဲ့ UNIAB လူကုန်ကူးမှုတိုက်ဖျက်ရေးကုလသမဂ္ဂစီမံချက်အဖွဲ့ကပြောကြားခဲ့ပါရယ်ခင်ဗျာငြိမ်းချမ်းရေးလုပ်ငန်းစဉ်အတွက်အဓိကစိန်ခေါ်မှုတစ်ခုကတော့ဒေသအဆင့်အစိုးရအဖွဲ့အစည်းတွေပေါ်အများစုကယုံကြည်မှုကင်းမဲ့နေတဲ့အချက်ပဲဖြစ်တယ်လို့TBC လို့ခေါ်တဲ့နေဆက်အကူအညီပေးရေးညွန်ပေါင်းဖွဲ့ကဝေဖန်ထောက်ပြလိုက်ပါတယ်။မြန်မာနိုင်ငံအရှေ့တောင်ပိုင်းကျေးလက်ဒေသကဆင်းရဲမွေးတည်မှုနေရစွန့်ခွာထွက်ပြေးရမှုနဲ့ဒေသန္တရအုပ်ချုပ်ရေးအခြေအနေတွေနဲ့ပတ်သက်လို့လေးလာဆန်းစစ်ထားတဲ့အစီရင်ခံစာဆောင်ကို TBC အဖွဲ့ကဒီကနေ့မှထုတ်ပြန်လိုက်တာဖြစ်ပါတယ်။အရက်ဖက်လူမှုအဖွဲ့အစည်း17ဖွဲ့နဲ့ပူးပေါင်းပြီးတော့တိုင်းဒေသကြီးနဲ့ပြည်နယ်6ခုကကျေးရွာပေါင်း200ကျော်မှာကောက်ယူခဲ့တဲ့စစ်တမ်းတွေကိုအခြေခံပြီးတော့ဒီအစီရင်ခံစာကိုပြုစုခဲ့တယ်လို့ TBC အဖွဲ့ကပြောပါတယ်။အစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအကြားအပြစ်ခတ်ရစဲသဘောတူညီမှုတွေထိလွယ်ရှလွယ်ဖြစ်နေပြီးပြည်ပခဖြစ်တဲ့ဒေသတွေမှာတိကျတဲ့စည်းမျဉ်းဥပဒေမရှိဘဲစီးပွားရေးယဉ်ကျေးမြုံနံမှုတွေလုပ်နေတာကြောင့်ဒေသခံတွေထိခိုက်နေနာနိုင်တဲ့အခြေအနေတွေကိုလည်းဒီစီရင်ခံစာမှာဖော်ပြထားပါတယ်။လက်ရှိအချိန်မှာတိုင်းရင်းသားတွေရဲ့တိကျဝိသေသလက္ခဏာတွေလုံခြုံရေးနဲ့တရားမျှတမှုဆိုင်ရာစိုးရိမ်ပူပန်မှုတွေကိုနားလည်သဘောပေါက်ပြီးတော့ပွင့်လင်းမြင်သာတဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်အသစ်ပေါ်ပေါက်ရေးအတွက်လိုအပ်နေပြီလို့လည်းဒီ TVC အဖွဲ့ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်ခင်ဗျာ။ဒီညတော့သတင်းတွေရတော့လောက်ပါပဲခင်ဗျာ RFA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်မကြာခင်မနစ်ပိုင်းတုန်းမှာပဲသတင်းဆောင်မတွေကိုဆက်ပြီးတော့ထုတ်လွှင့်သွားမှာဖြစ်ပါတယ်ကျွန်တော်တို့ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိညစဉ်ညတိုင်းထုတ်လွှင့်နေပါတယ်ဝေဖန်ကြံပေးတာတွေကိုလည်းဖိတ်ခေါ်ပါတယ်ခင်ဗျာအားဖြင့်ရုပ်သံကြားစီစဉ်တွေကိုဆက်ပြီးတော့ကြည့်ရှုနေရဖြစ်ပါတယ်ခင်ဗျာအခုတစ်ခါသတင်းပေးပို့ချက်တွေကိုဆက်ပြီးထုတ်လွှင့်မှာပါ KI ကိုကချင်လွတ်မြောက်ရေးအဖွဲ့ဌာနချုပ်လိုင်စာမျိုးမှာကျင်းပနေတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ရဲ့ညီလာခံကနေငင်းကြိုင်းအတွက်အထောက်အကူဖြစ်မဲ့သဘောတူညီချက်တွေထွက်ပေါ်လာနိုင်လိမ့်မယ်လို့တိုင်းရင်းသားလွှတ်တော်ကိုယ်စားလှယ်တွေကမျှော်လင့်နေကြပါတယ်ဒီအကြောင်းတွေကိုတော့ကျွန်တော်တို့ RFA ဝိုင်းတော်သူမှတင်းတီတွေကတင်ပြထားပါတယ်ခင်ဗျာအစိုးရကဥဆောင်ကျင်းပဖို့ရည်ရထားတဲ့တိုင်းနိုင်ငံလုံးအတိုင်းအတာနဲ့အပြစ်ခတ်ရစဲရေးလက်မှတ်ရေးထိုးပွဲမှာပါဝင်တဲ့အချက်တွေကိုပုံသဘောတူညီချက်ရဖို့အတွက်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်း18ဖွဲ့ကခေါင်းဆောင်တွေ KIO ဌာနချုပ်လိုင်စာမျိုးမှညှိနှိုင်းဆွေးနွေးနေကြတာပါလိုင်စာမျိုးကတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေရဲ့ညီလာခံကနေတိုင်းပြည်ငြိမ်းချမ်းရေးရဖို့အတွက်အထောက်အကူဖြစ်စေမဲ့သဘောတူညီချက်တွေရရှိလိမ့်မယ်လို့တိုင်းရင်းသားလွှတ်တော်ကိုယ်စားလှယ်တွေကမျှော်လင့်နေကြပါတယ်ရခိုင်တိုင်းရင်းသားများထုတ်တဲ့ရေးပါတီ RNDP ရဲ့ဥက္ကဋ္ဌလည်းဖြစ်အမျိုးသားလွှတ်တော်ကိုယ်စားလှယ်တဦးလည်းဖြစ်တဲ့ဒေါက်တာအေးမောင်ကအဲ့ဒီလိုင်စာညီလာခံကိုထောက်ခံပါတယ်လက်နက်ကိုင်ဖွဲ့တော်များများဗိုက်ဇာမှာစီစီဘီကမှာပြည်တွင်းငြိမ်းချမ်းမှုရောက်လို့လို့ဆိုတော့ကြားပါတယ်ဒီနေ့ဆိုရင်နောက်ဆုံးနေ့လည်းကြားတယ်လက်နက်ကိုင်တိုင်းသားဖွဲ့စည်းရအောင်စီစီဘီငြိမ်းချမ်းမှုရောက်ဖို့အတွက် framework တစ်ခုလုပ်နေကိစ္စကျွန်တော်တို့ကတော့အားရတယ်တို့ကိုယ့်ရဲ့မြို့သားလွတ်မြောက်မှုအတွက်နိုင်ငံရေးဒီ channel ဆောင်ရနိုင်ကြတဲ့ PC အားလုံးအားညီညွတ်မှုတစ်ခုကိုယူပြီးကမနိုင်ငံတစ်ခုလုံးနဲ့ပတ်သက်တဲ့ညီညွတ်မှုကိုဆောက်ဖို့ကြိုးစားရစွာအားလည်းအပြည့်ပါတယ်ဟုတ်ပြီဟုတ်ပါတနင်္ဂနွေလုံးအတိုင်းအတာနဲ့အပြစ်ခတ်ရစဲရေးလက်မှတ်ရေးထိုးပွဲကိုဒီလနိုဝင်ဘာလထဲမှာကျင်းပဖို့အစိုးရကပြင်ဆင်နေသလိုတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းအလုံးကလည်းတက်ရောက်ဖို့ပြင်ဆင်နေကြပါတယ်။အပြစ်ခတ်ရစဲရေးလက်မှတ်ရေးထိုးပွဲပြီးပြီဆိုရင်တော့စစ်ပြေးဒုက္ခသည်တွေကိုပြန်လည်နေရာချထားပေးရေးကိစ္စကိုအရင်ဆုံးဆောင်ရွက်ပေးဖို့အရေးကြီးတယ်လို့အမျိုးသားလွှတ်တော်ကိုယ်စားလှယ်ဒေါက်တာပညာအောင်မိုးကပြောပါတယ်။စစ်ပြေးဒုက္ခသည်နေရာချထားရေးကိစ္စကအရေးကြီးပါတယ်။ပြက်ခရစေရတဲ့နဲ့ဒါအမြန်ဆုံးဆောင်ရွက်တဲ့ကိစ္စပဲလူတွေဒုက္ခရောက်တဲ့ကလေးတွေပညာရေးမှုချိုးတယ်တဲ့နောက်ကျမကြီးပိုင်းနေတယ်လည်းအများကြီးထိခိုက်တယ်နောက်အနာကသူတို့နောင်လာမဲ့အာဒီစားရေးတောက်ရေးဝန်းစားရေးအတွက်အခက်ခဲအများကြီးထားတဲ့အရေးကြီးတယ်အမြန်ဆုံးနေရာချထားပေးဖို့လိုအပ်တယ်
လိုင်စာကညီလာခံပြီးပြီဆိုရင်တော့တိုင်းဒေသခေါင်းဆောင်တွေဟာကချင်ပြည်နယ်မြစ်ကြီးနားမြို့မှာဝင်းကြီးဦးအောင်မင်းခေါင်းဆောင်နဲ့ပြည်တော်စုငင်းချမ်းဖော်ဆောင်ရေးအဖွဲ့လုပ်ငန်းကော်မတီနဲ့နိုဝင်ဘာလ၄ရက်ပတ်ဝန်းကျင်ပိုင်းလောက်မှာဆက်ပြီးဆွေးနွေးကြဖို့အစီအစဉ်ရှိပါတယ်။အဲ့ဒီမြစ်ကြီးနားဆွေးနွေးပွဲကနေရရှိလာတဲ့နှစ်ဖက်သဘောတူညီချက်တွေကိုလွှတ်တော်မှာတင်ပြပြီးတော့ဥပဒေတရားမျိုးပြဋ္ဌာန်းတဲ့နယ်လို့အမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးခတ်ထိန်တန်ကပြောပါတယ်။ဒီကေဟိုတမကပါဘူးဒီငင်းချင်းရယူထားတဲ့လက်နက်ကန်ဖွဲ့အစည်းတိုင်းသားတွေအားလုံးနဲ့ပတ်သက်တာပဲသူတို့ဘက်ကလည်းဒါကိုအဲဖွဲ့စည်းပုံအခြေခံဥပဒေမှာပြင်ဆင်သွားဖို့အတွက်သူတို့မှလည်းတင်ပြချက်တွေအများကြီးရှိမှဖြစ်တယ်လို့ဒါကိုလည်းတင်ပြသွားမှလည်းပဲကျွန်တော်တို့ရှေ့လျှောက်ရမယ်ကျွန်တော်တို့ရဲ့နိုင်ငံရေးယဉ်ကျေးမှုအတစ်ပေါ့လေဒီမိုကရေစီယဉ်ကျေးမှုနဲ့ကျွန်တော်တို့နိုင်ငံကဖွံ့ဖြိုးတိုးတက်သွားမှဖြစ်တယ်ဆိုတဲ့အကြောင်းပေါ့နော်တင်ပြလိုပါတယ်လိုက်စာနီလာကံမှာမနေ့ကတိုင်းရင်းသားခေါင်းဆောင်တွေအကြားတနိုင်ကလုံးအတိုင်းအတာနဲ့အပြစ်ခတ်ရစဲရေးအတွက်ဘုံသဘောတူညီချက်မျိုးချမှတ်နိုင်ဖို့ဆွေးနွေးကြရမှာအောင်မြင်မှုမရှိဘူးလို့သိရပါတယ်ဒီကနေ့မှာတော့တက်ရောက်လာကြတဲ့အဖွဲ့အစည်းတစ်ဖွဲ့ချင်းစီကကိုယ်စားလှယ်တဦးစီကနေပြီးတော့ဆက်လက်ပြီးတော့ဆွေးနွေးနေကြဆဲဖြစ်ပါတယ်ရှင်မတန်းသေးသေးတင်ပြသွားမှာဖြစ်ပါတယ်ခင်ဗျာတိုင်းရင်းသားပါတီတွေစုပေါင်းဖွဲ့စည်းထားတဲ့ Federal ပြည်အောင်စုပါတီ FUB ဟာလာမယ့်2015ရွေးကောက်ပွဲမှာမြေပြန့်ဒေသတွေမှာကြံ့ခိုင်ဖွံ့ဖြိုးရေးပါတီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်စတဲ့အင်အားကြီးပါတီတွေနဲ့ရှင်ပြိုင်အရွေးခံသွားမယ်လို့သိရပါတယ်။အားလုံးပြည်သူကကိုသီယာထွန်းကတင်ပြထားပါတယ်ခင်ဗျာ။ရှမ်းပြည်နယ်တောင်ကြီးမြို့မှာပြီးခဲ့တဲ့ဇွန်လကကျင်းပတဲ့ညီတော်တိုင်းရင်းသားပါတီများ Federation NBF ပြည်15ချိန်မြောက်တွေ့ဆုံဆွေးနွေးပွဲမှာအင်အားကြီးပါတီတွေကိုရှင်ပြိုင်နိုင်ဖို့ရည်ရွယ်ပြီးFederal Union Party FUB ကိုတည်ထောင်ဖို့တိုင်းရင်းသားပါတီ15ဖွဲ့ကဆုံးဖြတ်ခဲ့ကြတာပါလက်ရှိအချိန်မှာတော့ Federal Union Party တည်ထောင်ခွင့်ရရှိထားပြီးလာမယ့်နိုဝင်ဘာလ6ရက်နေ့မှာပြုလုပ်မယ့်ပါတီဆွေးနွေးပွဲမှာခေါင်းဆောင်တွေကိုရွေးချယ်သွားမှာဖြစ်တယ်လို့ပါတီရဲ့မူဝါဒကိုထုတ်ပြန်သွားမယ်လို့သိရပါတယ်နိုင်ငံအတွင်းမှာရှိတဲ့ပြည်သူပြည်သားအားလုံးနိုင်ငံသားအားလုံးတိုင်းရင်းသားအားလုံးတန်းတူညီမျှတဲ့အခွင့်အရေးရရှိဖို့ဖြစ်ပါတန်းတူညီမျှတဲ့အခွင့်အရေးဆိုတာကနိုင်ငံရေးစီးပွားရေးလူမှုရေးဘာသာရေးအားလုံးပေါ့နော်အရေးအားလုံးမှာတန်းတူညီမျှတဲ့အခွင့်အရေးရရှိဖို့ဖြစ်ပါတယ်ဒါကျွန်တော်ရဲ့ပါတီရဲ့အဓိကအရေးချက်တစ်ချက်ပေါ့နော် Federal Union Party အနေနဲ့ရွေးကောက်ပွဲမှာတိုင်းရင်းသားညီနောင်ပါတီတွေဝင်ရောက်မရှင်ပြိုင်နိုင်တဲ့မြေပြန့်ဒေသကတိုင်းရင်းသားတွေရဲ့မဲဆန္ဒတွေကိုရရှိနိုင်ဖို့ရည်ရွယ်တယ်လို့သိရပါတယ်အာဏာခိုးဝင်မှုအပိုင်းမှာအပြစ်အဝလက်ခံနိုင်လောက်တဲ့အနေအထားကြီးမရသေးပါဘူး။ဘာလို့ဆိုလက်တွေ့အကောင့်တွေပေါ်တဲ့အခါမှာဗဟုချုပ်ခိုင်မှုရဲ့အောက်မှာပဲနေရပြီးတော့ဗဟုချုပ်ခိုင်မှုရဲ့ဒီအမိန့်သဘောမျိုးကိုဆုံးဖြတ်ချက်သဘောမျိုးကိုဒါကျွန်တော်တို့ကနာခံလုပ်နေရတဲ့တိုင်းတဲ့ပြည်နယ်တွေဖြစ်နေပါတယ်။အဲ့တော့ကျွန်တော်တို့လိုချင်တာကဒီတိုင်းတဲ့ပြည်နယ်မှာရှိတဲ့အစိုးရမှပါဝင်တဲ့ဟလာဝန်ကြီးတွေဟာဝန်ကြီးချုပ်ပါဝင်ပေါ့ဝန်ကြီးတွေကသူ့ရဲ့လုပ်ပိုင်ခွင့်အတိုင်းအတာတစ်ခုစီတစ်ခုစီမှာ decisional power ဆိုတာပေးကူထားရမယ်ရှိရမယ်အတိုင်းအတာအထိဒါကြောင့်ကျွန်တော်တို့ဒီ favor သွားတဲ့ကံမှာဒီ power sharing ဆိုတာတတ်တတ်မမတ်ကိုဆုံးဖြတ်ပိုင်ခွင့်လွတ်လွတ်လပ်လပ်ဟလာဆုံးဖြတ်လုပ်ပိုင်ခွင့်တိုင်းရင်းသားအရေးအတွက်ဆိုတဲ့ဟာကိုကျွန်တော်တို့ကအဲ့လိုယူမှန်းတာပါ Federal Union Party FUB ဟာညီနောင်တိုင်းရင်းသားပါတီများ Federation အဖွဲ့ဝင်တွေဖြစ်ကြတဲ့ရခိုင်တိုင်းရင်းသားများတိုးတက်ရေးပါတီရှမ်းတိုင်းရင်းသားများဒီမိုကရက်တစ်ပါတီရှေးမျိုးသားပါတီမွန်ဒေတာလုံးဆိုင်ရာဒီမိုကရေစီပါတီဝါဒီမိုကရက်တစ်ပါတီကရင်အမျိုးသားပါတီစတဲ့တိုင်းရင်းသားပါတီ15ဖွဲ့နဲ့ဖွဲ့စည်းထားတဲ့ပါတီအစ်စ်ဖြစ်ပါတယ်ခင်ဗျာအားလုံးပြည်သူတို့ကိုတရားထွန်းတင်ပြတော့တာပါခင်ဗျာအခုဆက်ပြီးတော့တင်ပြမှာတော့အပတ်စဉ်တောက်ကြနေတိုင်းထုတ်လွှင့်နေတဲ့မမတ်သားသားစကားများအစီအစဉ်ပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာမြန်မာနိုင်ငံအတွင်းကတိုင်းရင်းသားအချင်းချင်းငြိမ်းချမ်းသက်မြတ်ပြီးတော့အတူတကွနေထိုင်နိုင်ဖို့ဆိုရင်ယူနီဖောင်းဝတ်ပြီးတော့လက်နက်ကင်ဖြည့်ရှင်းတာထက်အရသာအနေနဲ့နိုင်ငံရေးနည်းအရဖြည့်ရှင်းမှသာအောင်မြင်နိုင်တယ်လို့ကရင်မျိုးသားအစည်းအရုံး KNU ဥက္ကရာဗိုလ်ချုပ်ကြီးမူတူဆေဖိုးကပြောကြားလိုက်ပါတယ်ကချင်လွတ်မြောက်ရေးအဖွဲ့ KIO ဌာနချုပ်လိုင်စာမှာကျင်းပနေတဲ့တနိုင်ငံလုံးအပြစ်ခတ်ရစဲရေးအတွက်တိုင်းရင်းသားလက်နက်ကင်အဖွဲ့တွေဆွေးနွေးတဲ့ညီလာခံအဖွဲ့ပွဲနေ့မှာ KNU ဥက္ကရာကအခုလိုပြောလိုက်တာဖြစ်ပါတယ်ကျွန်တော်နေခဲ့တဲ့ပထရီနေသားမတူတာလူမျိုးတစ်မျိုးနဲ့တစ်မျိုးစရဲချင်းမတူတာဆိုတော့ uniform မကြည့်ဖြစ်နေတော့သိမလွယ်ဘူးခဲရင်းနေတယ်ကျွန်တော်တို့ဖြစ်နိုင်တဲ့ unity ကိုတည်ဆောက်တဲ့နေရာမှာဖြစ်နေတဲ့နေရာ uniform
မဟုတ်ပဲနဲ့ဒီခွဲခြားနေတဲ့ diversity နဲ့ပဲကျွန်တော်တို့ unity and diversity နဲ့ပဲကျွန်တော်တို့ရနိုင်မယ်ဆိုကျွန်တော်ဒီလိုပဲခံယူတယ် unity and diversity နဲ့ပဲကျွန်တော်တို့ကဟောKNU ဥက္ကရာဘိုလ်ချုပ်ကြီးမူတူစေဖိုးဟာ KNU နဲ့မြန်မာအစိုးရအဆက်ဆက်ကြားလက်နက်ကိုင်ပြိပက္ခဖြစ်ခဲ့တာနှစ်ပေါင်း60ကျော်ခဲ့တဲ့အကြောင်းဒီပေါ်မှာ KNU ကပြန်သုံးတက်လိုက်တဲ့အခါမှာအဖြေကထွက်မလာတဲ့အကြောင်းနိုင်ငံရေးပြဿနာဖြစ်လို့နိုင်ငံရေးနီးလန်းနဲ့ပဲတွေ့ဆုံဆွေးနွေးဖို့ KNU ရဲ့15ချိန်မြောက်ညီလာခံမှာနိုင်ငံရေးနီးလန်းနဲ့သာအဖြေပေါ်မယ်လို့ဆုံးဖြတ်ခဲ့ကြတဲ့အကြောင်းတွေ့ဆုံဆွေးနွေးရေးကိုလည်းတဆင်ပြီးတဆင့်တိုးလှုပ်ဆောင်သွားဖို့လိုအပ်ကြောင်းပြောကြားခဲ့ပါတယ်ဒီတစ်ပတ်အတွင်းထူးထူးခြားခြားမှတ်သားမိတဲ့နောက်ထပ်စကားတစ်ခွန်းကတော့ဥရှိမိုင်းရဲ့အော်တိုဘာ24ရက်နေ့ရသတင်းစာရှင်းလင်းပွဲနောက်ဆက်တွဲခဲ့ရသည့်ဖြစ်ပါတယ်။သမရဦးသိန်းစိန်နောက်ထပ်သမရသက်တန်ဆက်ပြီးတော့ထမ်းဆောင်တော့မှာမဟုတ်တဲ့အကြောင်းရောင်စုလွတ်တော်နာယကသူရဥရှိမိုင်းကပြောခဲ့တဲ့အပေါ်သမရရဲ့ပြောရေးဆိုခွင့်ရှိသူဒုဝန်ကြီးဦးရထွတ်ဖြေကြားချက်ဖြစ်ပါတယ်။ဒီဖြေကြားချက်ကိုပြည်ထဲမှာထုတ်ဝေတဲ့စာနယ်ဇင်းတွေမှာရော DBB Radio မှာပါပါရှိခဲ့ပါတယ်။နံပါတ်၁ကသမရာကြီးနေနဲ့ပြည်သူကိုအတိပေးဖို့လိုတဲ့ကိစ္စမှန်သမျှသူကိုယ်တိုင်တိုက်ရိုက်ပြည်သူကိုပြောမှာပါကြားကလူကတဆင့်အတိပေးစရာအကြောင်းမရှိပါဘူးဒါကတော့သမရာရွေးတဲ့ကိစ္စတခုတည်းပြောတာမဟုတ်ဘယ်ကိစ္စကိုမဆိုပါနော်အရေးကြီးတဲ့အဆုံးဖြတ်ကိစ္စတွေပြည်သူကိုအတိပေးဖို့လိုရင်သူကိုယ်တိုင်တိုက်ရိုက်အတိပေးမှာပါကြားလူတယောက်ကနေကျွန်တော်အတိပေးဖို့စရာအကြောင်းမရှိပါဘူးကျွန်တော်တို့နိုင်ငံတော်သမရာကြီးနဲ့ဒါပြည်သူတော်ဥက္ကဋ္ဌကြီးတို့ကတော့ဒါလူကြီးချင်းဆိုတော့သူတို့ချင်းချင်းဟလာ private တွေ့ဆုံတဲ့အချိန်မှာအမြင့်ချင်းဖလှယ်တာမျိုးတော့ရှိကောင်းရှိနိုင်တာပေါ့ဗျာဒါပေမဲ့ဒါဟာနှစ်ဦးပဲဟလာအမြင့်ချင်းဖလှယ်တဲ့သဘောပဲတကယ်တော့နိုင်ငံတကာမှာတော့ဒါမျိုးမျိုးကိစ္စမျိုးဆိုတာကနှစ်ဦးနှစ်ဖက်ကြိုတင်သဘောတူညီထားတာမရှိလို့ရှိရင်ပြည်သူကိုထုတ်ပြန်ပြောဆိုလို့မရှိပါဘူးအဲ့တော့ဒီကိစ္စမှာတော့ပြည်အောင်စုတော်နာဂာကြီးအနေနဲ့ဘာကြောင့်ပြောလဲဆိုတော့ကျွန်တော်လည်းမသိပါဘူးသူမှတော့တခြားအကြောင်းရှိနေရှိမယ်သမရပြောခွင့်ရပုဂ္ဂိုလ်ပြန်ကြားရေးဒုတိယဝန်ကြီးဦးရထွတ်ဖြေကြားသွားတာဖြစ်ပါတယ်ဦးရှင်မရဲ့သတင်းစာရှင်းလင်းပွဲမှာပဲသတင်းချုပ်လာပြင်းနေကအငိမ့်စားဗိုလ်ချုပ်မှုကြီးတန်းရွှေကိုတွားရောက်ကြတော့တဲ့အကြောင်းဗိုလ်ချုပ်မှုကြီးဟောင်းအနေနဲ့လက်ရှိမြန်မာနိုင်ငံရေးအခြေအနေပေါ်စိုးရိမ်နေတယ်လို့လည်းသူရအုပ်ရှင်မန်းကပြောကြားခဲ့ပါတယ်ဒီလိုပြောကြားလိုက်တာနဲ့ပတ်သက်ပြီးတော့ RFA Radio ကထုတ်လွှင့်တဲ့ဆရာကြီးဦးဝင်းတင်ရဲ့အစီအစဉ်မှာဦးတန်းရွှေရဲ့စိုးရိမ်မှုပေါ်တုံ့ပြန်ချက်ကလည်းစိတ်ဝင်စားစရာကောင်းပါတယ်အဲ့တော့ဘုံတူဦးတန်းရွှေကနေပြည်တော်ကနေပြီးတော့သူ့အတူအေးအေးဆေးနေတယ်လို့ပြောတယ်နိုင်ငံရေးစိတ်ဝင်စားဘူးလို့ပြောတယ်နိုင်ငံရေးကိုစိတ်ဝင်စားတယ်လို့လည်းပြောတယ်အဲ့တော့ဘာနဲ့တူလဲဆိုတော့ဒီဘုံတူဦးတန်းရွှေဟာဒီကလကနောက်ွယ်ကိုရောက်သွားပဲဆိုမဲ့လို့ကလကာကိုတွန်းနေတယ်လို့ထင်နေရတယ်ကလကာထဲမှာလူကိုယ်ရဲ့လူရဲ့အလုံးဖန်ကပေါ်ပေါ်နေတယ်လို့လှုပ်ရှားနေတယ်လို့တော့မှပြောရမလို့ဖြစ်နေတယ်အဲ့တော့ဦးတိုင်းကြီးစိုးရင်လည်းဆိုတာဘာလို့စိုးရင်လာလဲဆိုရယ်မိကုန်းကပေါ်လာတာပေါ့ဒီစကားနဲ့ပတ်သက်ပြီးတော့တိုင်းသားကောင်းဆောင်တယောက်ကနေပြီးတော့ပြောတဲ့စကားကတော့ကောင်းပါလေပြောပါလဲဆိုတော့ဦးတိုင်းကြီးစိုးရင်လည်းဆိုတာဘလူတွေစိုးရင်လာလဲသူ့တွေစိုးရင်လာလားသူ့မို့လေတိုင်းပြည်တွေစိုးရင်လာလားအဲ့လိုတော့ ਨੇ တိုင်းသားကောင်းဆောင်တယောက်ကပြောတဲ့စကားကိုကျွန်တော်မှတ်သားမိပါတယ်အဲ့တော့ကျွန်တော်အမြင်ကတော့ဘာလဲဆိုတော့ဦးတန်းချီကပြောရတယ်စိုးရင်နေဆိုတဲ့စကားချင်းရောက်တဲ့စကားလားလို့နော်တောလှန်လှန်ပြီးထားလဲခြောက်လုံးလှန်လုံးပြောလိုက်တာလားလို့ကျွန်တော်စဉ်းစားမိတယ်လို့ကျွန်တော်ပြောချင်ပါတယ်ဆရာကြီးဦးဝင်းတင်ရဲ့ပြောကြားချက်ဖြစ်ပါရဲ့ခင်ဗျာဒီတစ်ပတ်မှာထူးထူးခြားခြားသတိထားမှတ်သားမိတဲ့နောက်ထပ်စကားတစ်ခုကတော့ဥရောပခေးစဉ်အတွင်းမှာအတော်ဆန်းစုကြည်ပြောကြားချက်တစ်ခုဖြစ်ပါတယ်မြန်မာနိုင်ငံတော်ကဘာသာရေးနဲ့လူမျိုးရေးပြိပက္ခတွေကိုဖြည့်ဆင်းရမှာခေါင်းအေးထားပြီးဖြည့်ဆင်းဖို့လိုပြီးဥဆောင်မှုဆိုတာဟာ better perfect ကနေရက်ဒီဖို့မဟုတ်ဘူးလို့တောင်းဆန်းစုကြည်ကပြောကြားလိုက်ပါတယ်။ဗီဒီနိုင်ငံခီးစင်တမ BBC မြန်မာဝိုင်းဌာနနဲ့တွေ့ဆုံမေးမြန်းခန်းမှာအကြမ်းဖက်မှုတွေဘာသာရေးလူမျိုးရေးပြိပက္ခတွေမှာလူနည်းစုမွတ်စလင်တွေဘက်ကရက်ဒီပြီးရှေ့တန်းကနေဥဆောင်ဆန့်ကျင်ဖို့ပြက်ကွက်ခဲ့တယ်လို့ပြောဆိုဝေဖန်မှုတွေနဲ့ပတ်သက်ပြီးတောင်းဆန်းစုကြည်ကအခုလိုတုံ့ပြန်ပြောကြားရတာဖြစ်ပါတယ်။ကျမအနေနဲ့ကတော့ဘက်လိုက်ဖို့မဟုတ်ဘူး။ကျမအစတည်းကပြောတယ်ကျမတို့ရဲ့အဓိကလူလာချက်ကဘာလဲဆိုတော့ကျမတို့နိုင်ငံမှာအေးချမ်းချမ်းနဲ့တဟဆာတာဖြစ်ဖို့တယောက်နဲ့တယောက်နားလည်မှုရှိဖို့အဲ့ဒီလိုနားလည်မှုပျက်စီးစေမယ့်ကိစ္စမျိုးဆိုလို့ရှိလို့ရှိရင်ဘလို့မှမလုပ်သင့်ဘူးဒါဥဆောင်မှုဆိုတာဟာအမျိုးမျိုးရှိပါတယ်ဥဆောင်မှုဆိုတာဘက်လိုက်ခြင်းမဟုတ်ပါဘူးအခုကဥဆောင်ပေးမယ်လို့ထင်တယ်လို့ပြောတာတကယ်ကြတော့တချို့ကတစ်ဖက်ကနေဥဆောင်ပေးမယ်လို့ထင်တယ်နောက်တစ်ဖက်ကနေဘိုးဘက်ကနေဥဆောင်ပေးမယ်လို့ထင်တယ်ဒီလိုကျမတို့လုပ်လို့မဖြစ်ဘူးကျမတို့နိုင်ငံရဲ့ပြဿနာတွေကိုတကယ်ဖြည့်ရှင်းမှုဆိုလို့ရှိရင်ကျမတို့ခေါင်းအေးနဲ့ဖြည့်ရှင်းနိုင်ဖို့လိုတယ်။ဒေါ်ဆန်းစုကြည်ဖြည့်ကြတော့တာဖြစ်ပါရဲ့ခင်ဗျာ။ဒီရက်ပိုင်းမှာထူးထူးခြားခြားသတိထားမိတဲ့နောက်ထပ်စကားတစ်ခုကတော့အော်တိုဘာ30ဒီရက်နေ့ကရန်ကုန်တိုင်းကြောက်ရရမြို့နယ်တရားရုံးကိုရုံးထုတ်ဆစ်ဆဲပြီးရဲတရဲလက်ထဲကနေဆန္ဒပြကြဖို့အော်ခစ်ကျွေးကြော်သွားတဲ့ကုံစင်းနှုံးကြဆင်းရင်းနဲ့လူခွင့်ရလှူရှားသူကိုထင်ကျော်ရဲ့စကားဖြစ်ပါတယ်။သဘောတူသည်ဖြစ်စေမတူသည်ဖြစ်စေစိတ်ဝင်စားဖို့ကောင်းတဲ့စကားတစ်ခုနဲ့ပ
ပြန်ပြီးတော့ဖောက်တယ်ချချင်ပါတယ်ခင်ဗျာဒီလိုဝင်နိုင်ခွင့်ရတော့မပြည့်ရှင်းဘူးဒီလိုလည်းလေအနေနဲ့ကိစ္စမပြည့်ရှင်းဘူးဒီလိုဝင်နေတဲ့သမလာလည်းမပြည့်ရှင်းဘူးအဲ့ဒီအတွက်အစိုးရသပိုင်းပေါင်းကြဒီလိုဝင်နေတော့တားရိုက်သွားလေဖိုးလာတယ်တရားရုံးတင်ကြခရောဒီလိုတရားရုံးတင်ကြနေရာတင်ပြီးတော့သပိုင်းပေါင်းကြပါမယ်ခွေဒူရလူသားကလောပကြီးလောပကြီးရဲ့ဒီရဲ့လက်ထရနဲ့ကိုထင်ကျော်အဟိပြောဆိုသွားတာဖြစ်ပါတယ်အခုတစ်ပတ်မမတာတာစကားများစီစဉ်ရတာဒီလောက်ပါပဲခင်ဗျာကြီးစုနားဆင်ကြသူအားလုံးကိုကျေးဇူးတင်ပါတယ်လွတ်လပ်တဲ့အာရှတာ RFB ရဲ့ရေးမြစ်စံကြားအစီအစဉ်တွေကိုဆက်ပြီးတော့ထုတ်လွှင့်နေတာဖြစ်ပါတယ်။စကိုင်းတိုင်းရွှေဘိုခရိုင်ရှစ်မြို့နယ်ကလယ်သမား200ကျော်စုပေါင်းပြီးတော့ရွှေဘိုခရိုင်လုံးဆိုင်ရာနှီးနှောဖလယ်ပွဲကိုရွှေဘိုမြို့ရွှေချင်းသိကျောင်းတိုင်မှာအောက်တိုဘာ31ရက်မနေ့ကကျင်းပခဲ့ပါတယ်။ဒီကျောင်းပြည့်စုံကိုကျွန်တော်တို့ RFB သတင်းတော်ကိုကျော်သူတင်ပြထားပါတယ်ခင်ဗျာ။ရွှေဘိုခရိုင်လုံးဆိုင်ရာတောင်သူလယ်သမားနှီးနှောဖလယ်ပွဲကိုတက်ရောက်လာတဲ့တောင်သူတွေဟာသူတို့အဓိကကြုံတွေ့နေရတဲ့သိသိခံလေယာဉ်မြေတွေပြန်လည်ရရှိရေးနဲ့စိုက်ပျိုးရေးအတွက်ဆယ်ရေမရရှိတဲ့ပြဿနာတွေကိုဆွေးနွေးခဲ့ကြပါတယ်။နီနော့ဖလက်ဘွဲအပြီးမှာတော့ရွှေချင်းသိဇေယသိန်ကရွှေဘိုခရိုင်တောင်သူလယ်သမားကွန်ရက်ကအချက်၅ချက်ပါတဲ့သဘောထားကြေညာချက်တစ်စောင်ထုတ်ပြန်ခဲ့ပါတယ်။ဒါနဲ့ရှင်မရကြောင်းလေးချင်းကပါပါတယ်။သူတို့ကိုကြောင်းလဲအောင်ကျွန်တော်တို့ကလွတ်လပ်တော့တောင်သူလယ်သမားအဖွဲ့အစည်းများဖွဲ့စည်းနိုင်ရန်သိသိမြေများပြန်လည်ရရှိရန်စိုက်ပျိုးဆယ်ရေများစနစ်တကျလုံလောက်မြတ်တာစွာရရှိရန်2012မြေယာဥပဒေနှင့်မြေလွတ်မြေလတ်နှင့်မြေရိုင်းများစီမံခန့်ခွဲမှုဥပဒေများကိုတောင်သူလယ်သမားများ၏အကျိုးစီးပွားနှင့်အညီအသစ်ပြန်လည်ရေးဆွဲရန်စတဲ့အချက်တွေဖြစ်ပါတယ်။တောင်သူတွေရဲ့တွေ့ကြုံနေရတဲ့နေ့စဉ်ဖြတ်သန်းရတဲ့ဘဝတစ်လျှောက်လုံးတမဒါကြီးနဲ့တကွာနော်ဌာနဆိုင်ရာဒီဒီကိုသိစေခြင်းနဲ့ရည်ရွယ်ခြင်းနဲ့ပါတယ်။တောင်သူတွေတောင်းဆိုထားတဲ့အချက်၅ချက်ကိုသက်ဆိုင်ရာကိုတင်ပြတောင်းဆိုသွားမှာဖြစ်ပြီးလိုက်လျောမှုတွေမရှိရင်တော့ခရိုင်တွင်းမှာရှိတဲ့တောင်သူတွေကိုစုစည်းပြီးဆန္ဒပြဖို့စီစဉ်ရှိတယ်လို့ရွှေချင်းသိဇေယသိန်ကတောင်သူလယ်သမားကွန်ရက်ကတပရင်းမြို့နယ်တာဝန်ခံဦးအောင်ကျော်မိုးကပြောပါတယ်ကျွန်တော်တို့ဒီရွှေဘိုရှစ်မြို့နယ်လုံးဆိုင်ရာပေါ့တောင်သူလယ်သမားတွေကျွန်တော်စုပေါင်းပြီးတော့ကျွန်တော်တို့စုပေါင်းဆန္ဒပြမယ်ပေါ့ဆန္ဒပြမယ်ဆန္ဒပြပြီးရမရတဲ့အဆုံးဆိုလို့ရှိလို့ရှိရင်ကျွန်တော်တို့စုပေါင်းဒီရှစ်မြို့နယ်အကုန်လုံးစုပေါင်းပြီးတော့ကျွန်တော်ထုံထုံတိုက်ပွဲဝင်မယ်အခုလိုလယ်သမားတွေကြုံတွေ့နေရတဲ့ပြဿနာတွေကိုသက်ဆိုင်ရာဌာနတွေနဲ့တိုက်ရိုက်ချိတ်ဆက်ဆောင်ရွက်နိုင်ဖို့ကူညီပေးသွားမယ်လို့ဒီပွဲကိုတက်ရောက်လာတဲ့88မျိုးဆက်ငင်းညာရေးနဲ့ပွင့်လင်းလူအဖွဲ့အစည်းကတောင်သူလယ်သမားရေးရာတာဝန်ခံဒေါ်နုတုအောင်ကပြောပါတယ်မြို့နယ်ချင်းပေါင်းလိုက်တော့လေကထောင်ချီသွားပြီနင်းလာတဲ့လေကအဲ့တော့ကျွန်တော်တို့ကဖြစ်စေချင်တာဒီရလေသမားတွေကိုအကြံပြုတာကအေကကိုတဲတမြို့နယ်လေးနဲ့လိုက်အသေးစိတ်ကိုရေးလိုက်ပါပြီးရင်ကျွန်တော်တို့ကဆုပြီးတော့လေရနဲ့ဆိုင်ပြိုးရေးဝန်ကြီးဌာနပေါ့နော်လေဆယ်ဝန်ကြီးဌာနကိုဓာတ်ရိုက်တင်ပြီးတော့ရွှေရှင်းတဲ့အနည်းကိုကျွန်တော်တို့သွားပါမယ်တက်ရောက်လာတဲ့တောင်သူလေသမားတွေကစကိုင်းတိုင်းရွှေဘိုခရိုင်ရှစ်မြို့နယ်မှာစစ်တပ်ဌာနဆိုင်ရာနဲ့ကုမ္ပဏီတွေကတင်စီထားတဲ့လေယာဉ်မြေဧကပေါင်း6000ကျော်ရှိတယ်လို့ပြောပါတယ်ခင်ဗျာအားလုံးပဲတော့ကိုကျော်သူတင်ပြသွားတော့ပါခင်ဗျာအားလုံးပဲရုပ်မြင်ကြအစီအစဉ်တွေကိုဆက်ပြီးတော့ထုတ်လွှင့်နေရဖြစ်ပါတယ်ကျွန်တော်တို့ RFA လွတ်လပ်တဲ့အာရှအသံရဲ့ရေဒီယိုအသံလွှင့်အစီအစဉ်နဲ့ရုပ်မြင်ကြအစီအစဉ်တွေကိုကွန်ပျူတာအင်တာနက်ကလည်းဖမ်းယူကြည့်ရှုနိုင်ပါတယ်လိပ်စာက www.rfa.org/burmese ဖြစ်ပါတယ် RFA ကိုစာရေးသားပေးပို့ခြင်းနဲ့ဆိုရင်တော့အင်တာနက်အီးမေးလ်လိပ်စာက burmese@rfa.org ဖြစ်ပါတယ်ဒီညအတွက် RFA ရုပ်မြင်ကြအစီအစဉ်တွေလည်းဒီမှာပဲပြီးဆုံးပါခင်ဗျာကြီးစုကြတဲ့ပိတ်သားအားလုံးကိုအထူးကျေးဇူးတင်ပါတယ်မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါစေခင်ဗျာ